ပြောရမယ်ဆိုရင်တော့လွန်ခဲ့တော့နှစ်သားမောင်ကလေးချီရောပေါ့ကွာနောက်ကလေးတကောင်ကြောက်တုံးနေရတယ်ဝိဖွာလောင်နေတယ်ကွာဝိဖွာလောင်နေတယ်ကောင်းကင်နဲ့မြေပြင်ကရေရန်တက်ပြီးပေါင်းဆက်သွားပြီးတော့ကြောက်တုံးကြီးတစ်လုံးထဲမှာနောက်ကလေးတကောင်ဝိဖွာလောင်နေတယ်ကွာမပင်ရောက်နေရတယ်ကွာဒီထဲမှာဒီကြောက်တုံးကြီးကဘာလို့ကွဲထွက်သွားလဲငါဘလို့နေရာကြီးကိုရောက်နေရတယ်ကွာငါဖားတယ်နောက်မှလည်းအမီးနဲ့ပါလားကွာဒုက္ခပါပဲကွာကြောက်တုံးထဲမှာအေးသေးနေနေရကောင်းကွာကြောက်တုံးကြီးကကွဲထွက်သွားပြီဘယ်သွားလို့ဘယ်လာမှန်းလည်းမသိဘူးThank you.